အခုဒီ video မှာကြတော့ဒီ Flutter ကိုဆက်လက်လုပ်မယ်ပေါ့နော် Flutter နဲ့ Android application ရေးဖို့နော် iOS application ရေးဖို့ဒါတွေတော့ပို့တော့ကိုFlutter SDK တို့ဒါ SDK တို့ installation လုပ်နော်အဲ့တော့ပထမဆုံးဒီ Flutter ကိုဆက်လက်လုပ်ဖို့အတွက်ဆိုရင်ပထမဆုံးလိုရတာ .SDK အရှင်းမှာ install အရှင်းမှာ Dart ကဟို basic တင်ပြီးသားဟို Dart နဲ့ basic ပေါ့ Dart နဲ့ပတ်သက်တဲ့သင်ခန်းစာတွေတင်ပြီးသားလူတွေရတော့ Dart က install တင်ပြီးသားဖြစ်နေပြီနော်အခုဒီမှာတော့ Dart install မတင်အောင်သိတဲ့သူတွေအတွက်ဒီ video လေးလုပ်ပေးရအဲ့တော့ Dart install တင်ဖို့တဘာလို့လဲဆိုတော့ဒီမှာ C ရမှာလာပြီးတော့ Choco install Dart SDK ဒါလေးဒီလိုရေးပေးရဒီ H ရ Choco ဆိုတဲ့ဟာဒီ Dart SDK ကို install တင်ပေးမဲ့ကောင်းပေါ့နော်သူ့ကိုဂျာကန်ကူညီပေးမဲ့ကောင်း install တင်ဖို့တော့ကူညီပေးမဲ့ကောင်းဒီလိုမျိုးဟို install တင်ပေးတဲ့ကောင်းတွေကအများကြီးရှိတယ်ဟိုမှာပါလဲဆိုတော့နာမည်မေ့နေရေးအဲ့လေးအဲ့ဥပမာ live မှာဆို live install တင်ပေးတဲ့ကောင်းရှိတယ်နော် composer လို့ပါနော် composer ရှိမယ်နောက်ကဒီ chocolate လေးဆိုတာရှိမယ်နောက်တော့ကပြပါရှိအောင်လဲဟို Node.js ကို install တင်ပေးတဲ့အကောင့်ရှိမယ်နော် Node.js ကို install တင်ပေးမယ့်အကောင့်ဆိုတော့Node.js ဘာလဲအခုနာမည်ရမိတ်နေအခုနော်အခုလောလောဆယ်ဒီအကောင့်မဲ့လိုရင်းကိစ္စပဲတော့လိုက်လိုရင်းကိစ္စပါလဲဆိုတော့ဒီ choco ရှိမှဒီအနောက်ကဒီ Dart SDK install တင်နေမှာအဲ့တော့ choco ရင်းတော့နော် install choco ကဘယ်လိုရှာမလဲဒီမှာ chocolate လေးလို့ရှာလိုက် choco အဲ့လေဒီရတော့ chocolate လို့ရှာလိုက်နော်အတွေ့ရင်ဒီမှာ install တော့install တော့ပြီးတော့သူကဒီမှာသူ့မှာ install တင်ရတဲ့ပုံစံရှိတယ်အဲ့အတိုင်းလိုက်လုပ်ရမယ်ဆိုတော့နည်းနည်းတော့တိုင်ပတ်နေမယ်မသိရသူကနည်းနည်းတိုင်ပတ်နေမယ်အဲ့ဘယ်လိုလုပ်ရမလဲဆိုတော့ဒီမှာလေ window power share ရှိတယ်ဒါက window အတွက်ဆိုတော့နော် window power share ရှိတယ်ဒီမှာ run as administrator နေတော့ပေါ့yes လို့ဝင်ပြီးတော့အမှသူပေးထားတဲ့ဒီမှာဒါလေးရှိတယ် cat execution policy ဆိုတာလေးရှိအဲ့ဒါလေးကို control C copy ပြီးတော့ဒီနောက်လာပြီး run ပေးလိုက် control V နော် all assign တကယ်ဆိုဒီလိုမျိုးမပြအောင်သိလားဒီလိုမျိုးပြမနေဘူးဒီလိုမျိုးအနောက်က restricted ဆိုဒီလိုမျိုးပြတယ်နော် restrict ဆိုပြီးတော့ပြနေလိမ့်မယ်တင်ချင်းနေမပြမှာနော်အခုမှစလို့မလို့ဆိုပြနေလိမ့်မယ်အဲ့ဒါဆိုရင်ဒီနောက်ကဒါလေးကိုလာပြီးတော့ copy control C copy ပြီးတော့ဒီနောက်လာပြီးတော့ control V နော် all assign လို့ဒီလိုလုပ်ထားလို့လို့ပေါ်နေသေးလားကျွန်တော်ကလုပ်ပြီးသားမို့လို့ဒီလို all assign လို့ပေါ်တယ်တကယ်ဆို restricted လို့ပေါ်နေတယ်နော်ပြီး yes name yes to all နော်ပြီးခုနအပေါ်အားလေးပြန်စမ်းကြည့် execution policy all assign လို့ပေါ်နေတယ်နော်all assign လို့ပေါ်နေပြီအဲ့ဒါဒါလေးပြီးရင်အဆင်ပြေသွားပြီနော်ဒီ all assign လို့ပေါ်သွားရင်အဆင်ပြေသွားအဲ့ပြီးရင်ဒီမှာကျွန်တော်ဒီကောင်လေးကိုလာပြီးတော့ copy ကိုသူက installation now run there your following command ဒီကောင်လေး run ပါနော်ဒါလေး run ပေးလိုက်အောင် copy ကိုပြီးတော့ကျွန်တော်ဒီကောင်ကိုလာပြီးတော့ဒီမှာလာပြီးတော့ control V အဲ့ဒါကောက်ချလိုက်နော်အဲ့ဒါ install တင်ပေးတယ်ဒီမှာ override တဲ့ဟို this secret ကျွန်တော်ကဒီမှာတင် install တင်ပေးတာမဟုတ်ဘူးနော်ဟို install မတင်ရသေးတဲ့လူဆိုရင်တော့သူ install တင်ပေးတယ်ဒါကျွန်တော် install တင်ပေးတာမဟုတ်ဒါဆိုရင်ရှာကြည့်လိုက်မှာ choco dash v ရ assignment version နော်မှာဆိုရင် version 0.12.1 ဆိုပြီးတွေ့တယ်နော်ဟုတ်ပြီအဲ့ပြီးတော့ကျွန်တော်ဘာဆက်လုပ်ရမလဲဆိုတော့ Dart SDK install တင်နော် Dart SDK Dart ကကြောင့်သူကဒီမှာ C ထဲမှာလာပြီး install တင်ရတာသေးလား C ထဲမှာလာပြီး install တင်ထားတာဖြစ်တဲ့အတွက်အဲကြောင့် C အောက်ကိုပြန်သွားနော်cg dot cg dot နော်အောက်မှာလာတင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာပါသွားမယ်ဆိုတော့ control C control V မှာဟို choco install Dart SDK တဲ့ choco လေးလေး choco install one Dart SDK upgrade ကျွန်တော်ဒါ install တင်ပြီးသားမဟုတ်လို့နော်install မတင်ရသေးတဲ့သူကကြတော့အမှားသူ install တင်တဲ့ဟာကြီးကတောက်လျှောက်ကြီးအကြာကြီးတော့စောင့်ရမယ်သူကတောင်း146 MB တောင်တည်ရှိတယ်အဲ့ဒါကြီးထိုင်ခဏထိုင်စောင့်ပေးရမယ်နော်အဲ့ဒါလေးပြီးတော့ကျွန်တော်ဘယ်လိုစစ်မလဲဆိုတော့dart v ရ assignment version ကိုစစ်နော်ဒီမှာ 2.60.1 ဆိုရင်ကျွန်တော်ဒါ installation လုပ်ပြီးသားမဟုတ်လို့နော်မလုပ်ရသေးတဲ့သူကဒါလေးဒီ command လေး run ပေးလိုက်အောင်နော် C ထဲကိုလာပေးရမယ် C ထဲကိုလာပေးပြီးတော့ဒါလေး install တင်ပေးလိုက်နော်choco upgrade Dart SDK ကျွန်တော်ကဒါနောက်ဆုံး version ဖြစ်နေပြီဆိုတော့ upgrade လုပ်ရမှာမလို့တော့ဒါပဲနော်အဲ့ဒါကျွန်တော်ဒီမှာဒီ Dart SDK ရသွား
ဒါ SDK ရသွားပြီဆိုရင်ကျွန်တော်နောက်တစ်ခုကဘာလုပ်အောင်မလဲဆိုတော့နောက်တစ်ခုကကျွန်တော် Flutter ပေါ့နော် Flutter install လုပ်အောင်ဆိုတော့ဟုတ်ဆိုတော့ Flutter.tv လောက်ပါကျွန်တော်ဒီခုန ဒါ SDK ရလေဒီဒါ SDK ဒီ website ကသွားချင်မှသွားလို့ရတခါလေးပြန်သွားလို့မရအဲ့ဒါဆိုကျွန်တော် VPN ဖွင့်ပြရမယ်နော်အဲ့ဒါ VPN ဖွင့်ထားလို့ဝင်လို့ရတယ်တခါလေးပြန်ဝင်လို့မရအဲ့ကျွန်တော် Flutter လေးရအောင် Flutter ရအောင်ဆိုတော့ get started နေမယ်get started နေမယ်ပြီးတော့ကျွန်တော် Windows အတွက်လေကျွန်တော် Linux ကတလုံးရှိရဟို Linux ကကွန်ပျူတာကတိတ်မကောင်းတော့မကန်ပြရတယ် Windows နဲ့ပဲသင်ပေးနေနော်Linux မှာဆိုတော့အကုန်လုံးကလွယ်တယ်ဟိုအကုန်လုံးလွယ်တယ်ဆိုတာကကျွန်တော်သူ့ရဲ့ command လေးတွေ run လိုက်တာနဲ့အကုန်လုံးအဲ့ Flutter နဲ့ပတ်သက်တဲ့ဟာအကုန်ကြတော့ခုနဓာတ်တွေပါလေတိတ်ပြီးတော့လိုက်လုပ်နေစရာမလိုကျွန်တော်တိတက်နေလိုက် install တင်နေစရာမလိုအကုန်လုံးပါလာတယ်အဲ့ဒီမှာ Windows မှာဒီလိုမျိုးတစ်စင်ချင်းလိုက်လုပ်ပေးရအောင်အဲ့ပြကျွန်တော်ဒီမှာ Windows ထဲဝင်ပြီးတော့ပြီးတော့ကျွန်တော်ဒီမှာဒီကောင်ကို download လုပ်Flutter window ဒီလိုမျိုးလုပ်လိုက်ရတယ်ဒါမှမဟုတ်ကျွန်တော်ဒီ git install တင်ထားရဆိုလဲလုပ်လိုက်ရနော် git installation လုပ်ထားရဆိုလဲတင်လိုက်ရဒါမှမဟုတ်လည်းကျွန်တော်ဒီဟာကို download လုပ်လဲပြီးရော C ထဲမှာရှိတယ် C ထဲမှာ SRC ကြောင့်ကျွန်တော်ဒါကိုတွားပြီး install လုပ်ပြရမယ်နော်file folder ရဲ့လမ်းကြောင်းထည့်ပြရဒီမှာ C ထဲက SRC ကျွန်တော် upload လုပ်ရမယ်ဆိုတော့ဒီမှာ C ထဲကိုလာလဲပြီး SRC ဆိုရယ် folder လေးတစ်ခုစောက်တယ်နော် SRC ဆိုရယ် folder လေးတစ်ခုစောက်လဲပြီးအဲ့SRC ဆိုရယ် folder လေးတဲ့ folder ကိုကျွန်တော်ဘယ်ကနေရှာအောင်လဲဆိုဒီကနေပြန်လာရှာ C ရနေတော့ SRC နော်ဒီမှာ SRC ဆိုတွေ့တယ်အနာကောက်ချလိုက်ဒီကနေတော့တိတ်သွားတယ်တိတ်အဆင်မပြေဘယ်လိုသွားမလဲတော့ကျွန်တော်ဒီ command prompt ကနေသွားနော် PowerShell ကနေအဆင်မပြေတော့နော် command prompt ကနေသွားနော် open run as administrator နေတယ်ပေါ့နော် yes ပြီးတော့အမှကျွန်တော်cd.dot နဲ့ထပ်ရွှေ့ cd.dot နော်ပြီးတော့ခုနက SRC ကို S ကိုတလုံးနှိပ်လိုက်ပြီးတော့ဟို tab ကိုနှိပ်လိုက်နော်ဒီမှာ SRC ကိုရောက်လာအောင် sorry cd SRC နော် SRC ရောက်တော့ပြီဆိုခုနကကျွန်တော်ဒီမှာဒီ command လေးကိုလေဒီ command ဒါ git install တင်ပြီးသားဒီမှာရမယ်နော် git install မတင်ထားတဲ့လူကကျတော့ဒီဟာကို down ပြီးတော့အဲ့ခုန SRC ဆိုတဲ့ file လေးကိုတွားပြီးတော့ဒီ file ကိုတွားပြီးထည့်နော်ကျွန်တော်ဒီမှာဒီဟာလောက်ထားရတဲ့လူကဒီမှာလာပြီးတော့control V လိုက်အောင်နော် control V လိုက်ပါ stable ကြပါဆိုတော့ Flutter တဲ့ discussion Flutter already is ဒါကျွန်တော်ရှင်းပြီးသားမို့လို့နော်ဒါ not empty ဟိုဟာလေမရှိသေးတဲ့လူဆိုရင်တော့ install တင်ပေးတယ်ပဲ install တင်နေပြီးတော့အဲ့ folder ထဲမှာလေကျွန်တော်ခုနပြတဲ့ folder ထဲမှာဒီ folder ထဲမှာဒီလိုမျိုး Flutter ဆိုရောက်နေပြီနော်အဲ့သူလိုရတဲ့ဟာရောက်နေတယ်အဲ့ပြီးတော့ကျွန်တော်ဘာလုပ်အောင်လဲဆိုတော့နော်ဒါပဲကျွန်တော်မပြီးသေးဟိုဒီက Flutter လောက်ရနေနေများအဲ့ပြီးဘာလုပ်အောင်လဲဆိုတော့ကျွန်တော်ဒီအကောင့်ကိုဒီ Flutter ရော dot ခုနက dot SDK ရောလေကျွန်တော်ဒီမှာပြန်လာပြီးတော့ရှာကြည့်တယ် FFLTT ရ Flutter dash v ရ assign file နော်2 point ဒီလိုမျိုးမတွေ့ဘူးဆိုရင်ဒီလိုမျိုးတွေ့ဖို့လိုရတယ်ကြာစက်ကဒါမျိုးတွေ့ဖို့လိုရဆိုတော့ဘာလုပ်အောင်လဲဆိုတော့အဲ့ခုနကဒီ file တွေအကုန်လုံးကိုလာပြီးတော့လေဟိုဒီ this pc ထဲမှာလာပြီးတော့ properties ကိုနှိပ်ဒါမျိုးတွေ့တယ်နော်ဒါမျိုးတွေ့ဒီမှာ advanced system setting ဆိုတာရှိတယ် system setting မှာ environment variable ပြီးတော့patch ထဲကိုဝင်ပြီးအကောင်ကို edit လုပ်ပဲဆိုပြီးတော့တော့ပြကျွန်တော်ဒီကြောင့်မှလေခုနကကျွန်တော်ဒီမှာ Flutter bin ဆိုတဲ့ကောင် dot SDK bin ဆိုတဲ့ကောင်အကောင်လေးရှိရမယ်နော်ဒီကောင်လေးရှိမှအဆင်ပြေလိမ့်မယ်ပြီးတော့ဒီ dot SDK ကအပေါ်မှာရှိနေမှာဖြစ်မယ်အပေါ်မှာမရှိဘူးဆိုရင်စသွင်းလိုက်တယ်ဆိုရင်အောက်ဆုံးရောက်နေတယ်နော်အောက်ဆုံးရောက်နေလို့မရအောင်အပေါ်မှာရှိနေမှာဖြစ်အပေါ်မှာရှိမှာဖြစ်ဆိုတော့ move F ဆိုပြီးတော့ရွှေ့ပြီနော် move down ဆိုရွှေ့နော်အဲ့ဒီလမ်းကြောင်းကြောင့်ဘယ်လို copy ကူအောင်မလဲဆိုတော့ဒီရောက်လာထားပြီးတော့တော့ကျွန်တော်လောက်ထားတဲ့ C တဲက SRC တဲက Flutter တဲက bin file ရှိအဲ့ bin file ကို copy ကူ control C ပြီးတော့တော့ကျွန်တော်ဒီကနေပြီးတော့ဒီရောက်လာပြီးတော့ဒီမှာထားပြီးတော့ edit လုပ်နော်မရှိဘူးဆိုရင်ရှိပြီးသားဆိုရင်တော့ဒီမှာ bin တွေပါလို့နေဆိုတော့ edit လုပ်မရှိဘူးဆိုရင်တော့ new ခေါ်ပြီးတော့ control V နဲ့ paste လုပ်လိုက်နော်ကျွန်တော်ဒီမှာ dot SDK ပါအဲ့တော့ကျွန်တော် Flutter တော့အပေါ်မှာရှိနေဖို့လိုတယ်ပြီးတော့အဲ့တော့ဒီကိစ္စပြီးသွားပြီနော်ဒါပြီးတစ်ခါတော့ပြန်စစ်ကြည့်ခုနက Flutter dash version ဆိုပြီးတော့စစ်ကြည့်နော် Flutter dash version ဆိုပြီးတော့စစ်ကြည့်ပြီးကျွန်တော်ဒီမှာကိုယ် Flutter တောက်တာဆိုတော့ Flutter dot ဆိုတော့အဲ့ဒါစမ်းပြရမယ်နော်စမ်းပြလိုက်ရင်ခုနကလေကျွန်တော်ခုန Flutter အပေါ်တင်မထားဘူးဆိုဒီလိုပုံစံတွေ့လိမ့်မယ်အဲ့ဒီ dot bus ဆိုတဲ့ဟာအောက်ဆုံးမှာ
နော်ဒါတော့ ehe ဆိုရကောင်အပေါ်ရောက်နေလိမ့်မယ်အဲ့လိုမျိုးဖြစ်အောင်ကျွန်တော်ဒီလိုမျိုးဖြစ်အောင်ဒါမှအမှန်နော်ကျွန်တော်ဒီ command လေးကို run ကြည့် where flat data ဆိုရအဲ့လိုစမ်းကြည့် HEI where flu ttr flat data t dot နော်ဒါဆိုသူတွေ့တယ်အဲ့ဒီမှာ data.ehe ကျွန်တော်ကဒါမှန်နေလို့ဒီလိုမျိုးဖြစ်နေအကယ်မှားနေဆိုရင်ခုနလိုမျိုးခုနကကျွန်တော် system environment တွေမှာတွားပြီးအဲ့ဒီဟာလေးကိုအပေါ်ကိုတွားတင်ပြရမယ်နော်အခု flat data ဆိုတာအဆင်ပြေသွားပြီနော်ဒီ flat data လေးကို run ပြရမယ် flu tte ရအဲ့ဆိုရင်ဒီမှာကျွန်တော်အကုန်အဆင်သင့်ဖြစ်ပြီးသားဆိုတော့အကုန်အဆင်ပြေတယ်အခုမှအဆင်မပြေတော့ဗာလဲဆိုတော့ခုနကကျွန်တော် Android Studio install မတင်အောင်သေးတဲ့တူတူပါလို့ပါပြဿနာတက်တယ်ဗျနော် Android Studio install တင်တဲ့ဟာကိုတစ်ချက်ကြည့်ပေးမယ်နော်ပြန်နောက်ထပ်ကျွန်တော်ဘာလို့မလဲဆိုတော့အဲ command line 2ဆိုတဲ့ဟာလေးတစ်ခုရှိအဲ့ကောင်လေးလိုရလိမ့်မယ်အဲ့ဒါကကျွန်တော်တို့ဒီ Android Studio install တင်တဲ့အခါမှာတစ်ခါလေးပဲကြည့်လိုက်နော်အဲ့ခုနကကျွန်တော်ဒီမှာကျွန်တော်ဖြစ်တဲ့နောက်ထပ် error တစ်ခုကပါလဲဆိုတော့ဒီမှာအမှားပြလိမ့်မယ်အဲ့ဒါဆို stk command line 2ဆိုတဲ့ဟာလေးကိုသူကမတွေ့ဘူးဆိုရဲအမှားပြတယ်ဒီမှာတော့မပြတော့ဘူးအဲ့ဒီပြဿနာကျွန်တော်ဖြေရှင်းပြီးတော့မလို့မပြတော့ဘူးโอเคမဖြေရှင်းရသေးဘူးဆိုရင်အဲ့ဒီပြဿနာကိုသူကတောင်းလိုက်နော် stk command line 2အဲ့ stk command line 2ဘယ်လိုလုပ်ရမလဲဆိုတော့ဒီဟိုကျွန်တော် Android developer ဆိုရဲအဲ့ website ထဲမှာANDR1 Android DEV Android developer ဆိုတဲ့ website ထဲမှာတွားပြီးတော့ဒီမှာလာပြီးတော့Android developer ဒီ website ထဲမှာလာပြီးတော့ကျွန်တော်ဒီမှာဘယ်လိုဖြစ်လို့ဒါကြောင့်များလားမသိဟုတ်တယ်ဒါကြောင့်သူက VPN ဖွင့်လို့မရဒီကောင်ကကြာ VPN ဖွင့်လို့မရနော်အဲ့တော့ကျွန်တော်ဒီမှာဟိုလေး sorry မှားလို့ဒီမှာ download Android Studio download Android Studio လို့ရှာလား download Android Studio လို့ရှာလိုက်ရင်ကျွန်တော်ဒီမှာတွေ့တယ် download Android Studio ရဲ့ SDK ဆိုတာရှိတယ်အထက်မှာကျွန်တော်ဟိုအောက်ဆုံးသွားပြီးတော့အောက်ဆုံးမသွားနဲ့ download Android Studio ဆိုတာရှိတယ်sorry download Android Studio ဆိုတာdownload Android Studio တွေကကျွန်တော်ဒီမှာ download option ဆိုတာရှိတယ်နော် download option တွေကိုလာပြီးတော့ကျွန်တော်ဒီမှာအောက်မှာ command line 2ဆိုတာရှိတယ် command line 2တွေကကျွန်တော်ဒီမှာသက်ဆိုင်ရာ file ကို down ပြီးတော့ကျွန်တော်ခုနက SDK manager ထဲမှာတွားပြီးတော့ထည့်ပေးရမယ်နော်အဲ့ဒီနည်းနဲ့ထည့်နေထည့်မထည့်ချင်ဘူးဆိုရင်လည်းကျွန်တော်နောက်တစ်နေ့ဘယ်လိုထည့်ရလဲဆိုတော့အဲ့မှာ Android Studio ကို download လုပ်ပြီးသွားပြီဆိုရင်နော် Android Studio ကို download လုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ Android Studio download လုပ်Android Studio download လုပ်ပြီးကျွန်တော်ဒီမှာ file နဲ့ကိုမလာကျွန်တော်ဒီမှာဘာရှိမလဲဆိုတော့ 2 step မှာ 2 step မှာကျွန်တော် SDK manager ဆိုတာရှိတယ်နော် Windows Space SDK manager ရှိတယ်နော် SDK manager တွေကိုလာပြီးရင်ကျွန်တော်ဒီမှာ SDK2 ဆိုတာရှိတယ်ခဏနေသူအောက်ကဟာပေါ်လိုက်ခဏစောင့်အဲ့ SDK command line 2ဆိုတဲ့အားလည်းဒီနောက်မှာ check ဒီလိုမျိုးဖြစ်နေလိမ့်မယ်သိလားအဲ့ဒါဒီကောင်လေးကိုလုပ်ပြီးတော့ကျွန်တော်ဒီမှာ apply ဆိုပြီးတော့ download လုပ်ပေးလိုက်ရင်ရပြီနော်SDK command line 2ဆိုတဲ့အားရှိတယ်ဟုတ်ပြီနော်ဒီကားလေးကို check in လုပ်ပြီးတော့အဲ့ဒါလေး download လုပ်ပေးလိုက်ပဲ download လုပ်ပေးရင်ဆိုရင်အဲ့ဒီ error လေးတခုကခုနကCMO command prompt မှာအဲ့ဒီ error လေးပါပျောက်သွားလိမ့်မယ်နော်အဲ့ဒါဆိုရင်အဆင်ပြေသွားကျွန်တော်ဒီ Flutter ကိုစပြီးတော့အသုံးပြုလို့ရပြီနော် install တင်လို့ဟိုကစပြီးတော့သုံးလို့ရပြီဆိုတော့ကျွန်တော်ဒီမှာတန်းတော့သုံးလို့မရသေးဘူးဒီ Android Studio ကAndroid Studio မှာ Flutter ဟိုမပေးတန်းပြီးတော့သုံးလို့မရဘူးဘာပဲသုံးလို့ရလဲဆိုတော့ Android Studio ကကျတော့ Java ကို content လို့ပဲရေးလို့ရဆိုတော့လေအဲ့ကျွန်တော်ဒီမှာ
plugin နဲ့ဟုတ်လား plugin နဲ့လာပြီးတော့ plugin နဲ့လာပြီးတော့ကျွန်တော်ဒီမှာ Flutter လောက်ရှာရနော် Flutter လေးဒီပြီးရင်ဒါလေး install တင်မယ်နော် Flutter install လေးတင်ပေးလိုက်ဒါဆိုရင်သုံးလို့ရပါတယ်နော်ဒါဆိုရင်အဲ့လေးကိုပြီးတော့ဟို restart လုပ်လိုက်ဒီ ID ကို restart လုပ်လိုက်ရင်ကျွန်တော်ဒီမှာ new Flutter project ဆိုပြီးယူလိုက်ရတယ်နော် new project ဆိုတော့ဒါကကျွန်တော်ဒီ Android ခြေတဲ့ဟာ new Flutter project ကတော့ဒါ Flutter အတွက်ပေါ့နော် Flutter အတွက်သူပြပေးတယ်ကဲအဲ့ဒါဆိုရင်ဒီဒါ Flutter ကို install ဘယ်လိုလုပ်လဲဆိုတာသိသွားပြီနော်ဒါလေးဒီဟာရသွားပြီဆိုရင်ကျွန်တော်ဘာမှမလုပ်တော့နော်အကုန်လုံးအဆင်ပြေသွားတယ်အခုတော့ဘာစပြီးကြည့်ရမှာလဲဆို Android Studio ဘယ်လို download လုပ်မလဲဆိုတဲ့ဟာလေးပဲအဲ့ဒီ video ကလုပ်ပြီးသားဆိုရင်နော်ကြည့်ကြမလို့တော့ပေါ့နော်မလုပ်ရသေးဘူးဆိုတော့အဲ့ဒီ video လေးကိုကြည့်ဖို့လိုအပ်လိမ့်မယ်နော်အဲ့ဒီ video လေးအတော့ပါမယ်